ကျွန်တော်တို့ resource တွေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်သွားအောင်ထိမ့်သိမ့်တဲ့ပုံစံလေးကိုရှင်းပြပြီးပေါ့နော်ခုဒါကျွန်တော်တို့ကဒီမှာ view ထဲကိုသွားလိုက်အောင်ပေါ့နော်အဲ့ဒါ view ထဲကိုသွားလိုက်မယ်အဲ့ဒီမှာ source ပါ source ပိုင်းနဲ့ကျွန်တော်ဆင်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင် source ဆိုတဲ့ dialog ပေါ်လာမယ်ရင်တော့ဗာနဲ့ဆင်မတော့ပေါ့ရင်တော့ type နဲ့ဆင်မယ်ပေါ့နော်အဲ့တော့ဒီမှာ type ကိုရွေးလိုက်မယ်โอเคနော်type ကိုတော့ descend ထားလိုက်မယ်နောက်တစ်ခါကျတော့ဗာနဲ့ဆင်မလို့ဆိုတော့ name နဲ့ဆင်မယ်ပေါ့နော်name နဲ့ဆင်မယ်โอเคအဲ့တော့ဒီမှာpermanently renumbering resource အဲ့ဒါကိုကျွန်တော်တို့ကအမှန်ချစ်ခဲ့လိုက်မယ်အဲ့ဒါကျွန်တော်တို့ကဘာထူးခြားသွားမလဲပေါ့ကြည့်လိုက်ပါနော် resource တွေကို renumbering permanently ပြန်လုပ်ခိုင်းတာပေါ့နော်source လုပ်လိုက်မယ်အဲ့ဆိုရင်ဒီမှာ work နဲ့ဆင်တယ်ပြီးမှ name နဲ့ဆင်သွားတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်တို့ဒီမှာ number တွေပြ1 2ဒီမှာဒီရဲ့ number တွေကအရင်တိုင်းပဲမပြောင်းသွားဘူး renumbering ဟောဖြစ်သွားပါဘောနော်သူ့ number နဲ့သူအသေးဖြစ်မှာသွားโอเค number ကတော့ဒီမှာတစ်ကနေ20နဲ့ပဲပြန်ဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကဒီမှာ sorting ဒီထဲမှာကျွန်တော်တို့က sort ဆင်လို့ရတယ်โอเคနော်အဲ့တော့ကျွန်တော်တို့ဒီမှာ file option ကိုတော့တွားပြီးတော့တစ်ချက်စစ်ကြည့်အောင်နော်file ရဲ့ option ကိုအဲ့ဒီမှာတော့ဒီမှာ general โอเคနော်အဲ့ဒီမှာတော့ advanced ဘက်ကိုသွားကြည့်မယ် advanced မှာတော့ဒီမှာ automatically add new resource and stats တဲ့resource တွေနဲ့ test တွေကိုဒီ automatically auto ထည့်ပြီးမှာပေါ့နော်ဘာကြီးထည့်ပြီးမလို့ဆိုတော့ standard rate တွေတို့ overtime rate တွေတို့ဒါတွေကကျွန်တော်တို့ကဒီလိုမျိုးလုပ်ချင်ရင်ကျွန်တော်တို့က duplicate ဖြစ်သွားနိုင်တယ်โอเคနော် duplicate ဖြစ်သွားနိုင်တယ်ဖြစ်တဲ့အတွက်နှစ်ခုထပ်သွားနိုင်တယ်ပေါ့နော်အဲ့ဒါတော့ဒီ magic ကိုကျွန်တော်တို့ကဖြုတ်ခဲ့မယ်ပေါ့နော်ဖြုတ်ပြီးတော့ okay နှိပ်ခဲ့မယ်ကဲကျွန်တော်ဒီမှာ grand chat view ကိုပြန်သွားကြည့်မယ်ပေါ့နော် grand chat view ကိုပြန်သွားလိုက်မယ်โอเคဒီမှာ ID3 ရဲ့တရားကိုတော့ဒီမှာ detail ကိုခေါ်လိုက်မယ်ပေါ့နော်ခေါ်ပြီးတော့ဒီမှာကျွန်တော် resource name လေးကိုမှတော့ RELOC ဆိုပြီးရိုက်ထလိုက်မယ်โอเคနော်ဒါမှမရှိဘူးဟုတ်နော်မရှိတော့ရွေးလိုက်မယ် enter ခေါက်လိုက်မယ်အဲ့ဒီမှာအခုမှလာပြီးခုကြတယ်မှာအတိုင်းလောက်ပေါ်လာပြီပေါ့နော် the resource you type မင်းတိုက်တဲ့ဟာကတဲ့ relopian ဆိုတာမရှိဘူးပေါ့နော် resource pool ထဲမှာမရှိဘူးပေါ့resource pool ထဲကိုမရှိဘူးထည့်မလားထည့်မယ်ဆိုရင် yes လုပ်မယ်ပေါ့နော်မထည့်ဘူးဆို no လုပ်မယ်ကျွန်တော်တို့ကအဲ့လိုမျိုးထည့်မှာမဟုတ်ဘူးရှိပြီးသားကျွန်တော်ခေါ်သုံးပါဒါကကျွန်တော်စာရိုက်တာမှားလို့ဖြစ်သွားတဲ့ကိစ္စဟုတ်ပြီနော်အဲ့တော့ကိုတော့ yes လုပ်လိုက်မယ်ဆိုရင်ဒါကြီးကဟိုမှာလဲ resource ထဲမှာလဲဝင်သွားလိမ့်မယ်ပေါ့နော်ဝင်သွားပြီးရင်အဲ့ဒါ duplicate ဖြစ်သွားလိမ့်မယ်ဘယ်ကအမှန်မှန်းလည်းမသိတော့ဘူးအဲ့တော့ဒါတော့ no ပေးလိုက်ရပေါ့နော် no ပေးလိုက်ပြီးမှတော့ထည့်ချင်တာလေးကိုဒီမှာအခုကြာမှဒီလိုလေးရွေးလိုက်မယ်ပြီးတော့ဒီဟာကိုပြီးမှအဲ့လိုမျိုးဟောဖြစ်လိုက်မယ်ပေါ့နော် okay ဟုတ်ပြီနော်အဲ့လိုမျိုးလေးကျွန်တော်တို့လုပ်မယ်မဟုတ်ဘူးဆိုရင်တို့ကခုနကတော့လိုမျိုးဒီ duplicate ကိုကမရှိတဲ့ဟာကိုတကူရှာတာသူအဲ့ဒါကိုထည့်မလားမေးထည့်မလားမေးမယ်သူ yes လုပ်လိုက်ရင်တို့က duplicate တွေဖြစ်သွားနိုင်မှာပေါ့နော်အဲ့လိုမျိုးနဲ့တော့ resource တွေကျွန်တော်တို့ sorting ဆင်လို့ရတယ်ဒီမှာရှိပြီးသား resource တွေကိုပဲကျွန်တော်တို့ဒီမှာ assign လုပ်မယ်ပေါ့နော်ကိုကရိုက်ထဲလို့အမှားတွေကိုဒီမှာထည့်ဖို့ပြောလာပြီဆိုရင်လည်းတို့ကno ဆိုပြီးတော့ရွေးပေးမယ်ပေါ့နော်ပြီးတော့ file ရဲ့ option ကနေ advanced မှာလည်း automatically source resource နဲ့ new test ကိုလည်းကျွန်တော်တို့ကအမှန်ကြီးလေးကျွန်တော်တို့ကဖြုတ်ခဲ့မယ်ဟုတ်ပြီနော်